ဒီဇလန်ကကဘာကိုတုံလုံးစီလောက်တဲ့အရွယ်စားနဲ့အယောင်သွေးရှိတဲ့ကဘာအဆင့်မီပန်းရောင်စိန်ရတနာတပွင့်ကိုအမျိုးသားတဦးကမတော်တဆတူးဖော်မိရာကနေစတင်ခဲ့ပါတယ်။ကြေးကျွန်ဘဝနဲ့နေထိုင်နေရတဲ့ဆိုလမွန်ဟာဒီစိန်ကိုသူ့ဘာသာသူတင်ထားခြင်းစိတ်ပြင်းပြနေပါတယ်။ဒါပေမဲ့မကြသေးခင်ကမှစံစပါးစေးလောက်သာရှိတဲ့စိန်သေးလေးတပွင့်ကိုပါဇက်ထဲမှာဝတ်ထားတဲ့အလုသမားတစ်ယောက်ဟာမိသွားပြီးနေရာတဲ့အပြစ်တက်ခံခဲ့ရပါတယ်။ဒီလောက်ကြီးတဲ့စိန်ကိုဘယ်မှာဝတ်ရမလဲဆိုတာစဉ်းစားရင်းဆိုလမွန်ရဲ့နှလုံးခုန်တန်တွေမြန်လာပါတယ်။အဲ့ဒီအချိန်မှာပဲရေစုပ်ဆက်တစ်လုံးပောက်ကွဲသွားပြီးလူအားလုံးရဲ့အာယုံကအဲ့ဒီဘက်ကိုရောက်သွားပါတယ်။ဆိုလမွန်ဟာအခွင့်ကောင်းကိုအမိရဆုပ်ကင်ပြီးစိန်ကိုသူ့ခြေချောင်းလေးတွေကြားမှာအမြန်ဝတ်လိုက်ပါတယ်။ပြီးတော့အိမ်သာသွားခြင်းနဲ့ဆိုတဲ့အကြောင်းပြချက်နဲ့အမြန်ထွက်ခွာဖို့ကြိုးစားပါတယ်။ဒါပေမဲ့တပုံတက်မှုကသူ့ရဲ့တန်တရားဖြစ်ဖွယ်အပြုမှုကိုသတိထားမိသွားပြီးလမ်းပိတ်စီးလိုက်ပါတယ်။ကံကောင်းစွာနဲ့ပဲစိန်ကိုခြေဝါအောက်မှာဝတ်ထားတာကြောင့်တကိုယ်လုံးရှာဖွေခံရပေမဲ့ဘာမှမတွေးခဲ့ပါဘူး။ဒါပေမဲ့ဆိုလမွန်ကစိန်ကိုဝတ်ဖို့လူသူကင်းဝေးတဲ့နေရာကိုရောက်သွားတဲ့အခါသူ့ခေါင်းကိုတနက်နဲ့အချိန်ခံလိုက်ရပါတယ်။တက်မှုဟာလက်မလျှော့ပဲသူ့နောက်ကိုတိတ်တဆိတ်လိုက်လာခဲ့တာပါ။ဆိုလမွန်ကစိန်ကိုပေးအပ်တော့မဲ့အချိန်မှာပဲကန်ဂျမာကသူ့ဘက်ကိုတဖန်ပြန်ပါလာပါတယ်။အစိုးရတပ်ဖွဲ့တွေကရုတ်တရက်ဝင်ရောက်တိုက်ခိုက်လာပြီးဘုံတစ်လုံးဟာသူတို့နှစ်ဦးနားမှာတင်ကြားရောက်ပောက်ကွဲသွားပါတယ်။တပုံတက်မှုပြင်းထန်စွာဒဏ်ရာရသွားတော့ဆိုလမွန်ကအခွင့်ကောင်းယူပြီးထွက်ပြေးခဲ့ပါတယ်။အဲ့ဒီနောက်တစ်ပင်6တပင်အောက်မှာစိန်ကိုမြုပ်ထားခဲ့ပြီးအစိုးရတပ်ဖွဲ့တွေရဲ့ဖမ်းဆီးခြင်းကိုခံလိုက်ရပါတယ်။ဒါပေမဲ့ထောင်ထဲရောက်တဲ့အခါအဲ့ဒီတပုံတက်မှုနဲ့ပဲမျက်နှာချင်းဆိုင်ပြန်တွေ့ပါတယ်။တက်မှုဟာမျက်လုံးတစ်ဖက်ဒဏ်ရာရထားပေမဲ့ဆိုလမွန်ကိုချက်ချင်းမှတ်မိသွားပြီးဒီကောင်မှာတန်ဖိုးမဖြတ်နိုင်တဲ့ပန်းရောင်စိန်ကြီးရှိတဲ့ရှာပေးတဲ့သူကိုစူကြီးကြီးပေးမယ်လို့အော်ဟစ်လိုက်ပါတယ်လူတိုင်းကဆိုလမွန်ကိုလောဘဇောတွေနဲ့ကြည်လာကြပါတယ်ကိုကာကွယ်ဖို့အတွက်သူကအပြင်းထန်ညင်းဆိုယုံတင်မကပဲအဝိစားတွေအကုန်ချုပ်ပြပြီးအပြစ်ကင်းစင်ကြောင်းတက်တည်ပြခဲ့ပါတယ်ဒီနီလန်းကလူအောက်တန်းစားတွေကိုလှည့်စားနိုင်ပေမဲ့ဒန်နီကိုတော့မလှည့်စားနိုင်ပါဘူးဒန်နီဟာအာဖရိကမှာမွေးဖွားကြီးပြင်းခဲ့တဲ့လူဖြူတစ်ယောက်ဖြစ်ပြီးစာနာစိတ်ကင်းမဲ့တဲ့စိန်မောင်ခိုသမားတဦးဖြစ်ပါတယ်။စိန်ရှိတဲ့နေရာတိုင်းမှာသူ့ကိုတွေ့နိုင်ပါတယ်။သူဟာအတွေ့အကြုံရင့်ကျက်တဲ့မှောင်ခိုသမားတဦးဖြစ်ပြီးမဂ္ဂဇင်းသတင်းထောက်ဖြစ်ဟန်ဆောင်ကစိန်တွေကိုတိုးရီခွန်အောက်မှာချုပ်ပြီးတည်ယူလေးရှိသူပါ။ဒါပေမဲ့တခါမှမကြရှုံဘူးတဲ့သူဟာဒီတစ်ချိန်မှာတော့အဖမ်းခံလိုက်ရပြီးထောင်ထဲရောက်သွားပါတယ်။ထောင်ထဲမှာပဲဆိုလမွန်စီမှာရှားပါတဲ့ပန်းရောင်စိန်ကြီးရှိကြောင်းဒန်နီသိသွားပါတယ်ထောင်ကလွတ်လာတဲ့အခါမှာတော့ဆိုလမွန်ကိုဘလို့နီးနဲ့မဆိုထောင်ကလွတ်အောင်လုပ်ဖို့သူ့လူတွေကိုအမိန့်ပေးလိုက်ပါတယ်။ဘာကြောင့်လဲဆိုတော့ဒီစိန်ကိုရလိုက်ရင်သူဟာငွေကြေးအရလွတ်လပ်သွားမယ့်အပြင်အာဖရိကကနေပါထာဝရထွက်ခွာနိုင်မှာမို့လို့ပါ။တစ်ဖက်မှာလဲဆိုလမွန်ဟာစိန်ကိုပဲအာယုံစိုက်နေတာမဟုတ်ပဲသူ့ရဲ့မိသားစုကိုပြန်ရှာဖို့ပဲစိတ်အားထက်သန်နေပါတယ်။အရင်ကသူဟာတာမန်တန်ငါတီတယောက်ဖြစ်ပြီးဇနီးတဲ့သားသမီး3ယောက်နဲ့အတူနေထိုင်ခဲ့တာပါ။သူ့သားလေးဒိုင်ယာဟာစာရမ်းတော်ပြီးလိမ္မာတဲ့ကလေးလေးပါဒါပေမဲ့တနေ့မှာတပုံတွေရွာထဲဝင်လာပြီးလူတွေကိုအတုံးယုံတက်ဖြတ်တဲ့အခါဆိုလမွန်ကသူ့မိသားစုကိုလွတ်အောင်ကူညီပေးနိုင်ခဲ့ပေမဲ့သူကိုယ်တိုင်ကတော့အဖမ်းခံခဲ့ရပါတယ်တပုံတွေကသူ့ကိုတမာရဲဆိုပြီးလက်တစ်ဖက်ဖြတ်မဖြစ်ပဲစိန်တွင်းမှာအတ္တမစေခိုင်းဖို့ခေါ်ဆောင်သွားခဲ့တာပါဒန်နီဟာစိန်မောင်ခိုလုပ်ငန်းအကြောင်းဖော်ထုတ်ဖို့စူးစမ်းနေတဲ့သတင်းထောက်မလေးမက်တီနဲ့တွေ့ဆုံခဲ့ပါတယ်ဒန်နီကသတင်းထောက်တွေကိုမုန်းပေမဲ့မက်တီကသူ့နောက်ကိုတကောက်ကောက်လိုက်ပြီးအချက်လက်တွေတောင်းနေပါတယ်နောက်ပိုင်းမှာဒန်နီကဆိုလမွန်ရဲ့မိသားစုကိုရှာပေးမယ်ဆိုတဲ့ကတိနဲ့ဆိုလမွန်ကိုစီယုံပြီးစိတ်ရှိရာကိုတွားဖို့ကြိုးစားပါတယ်။မက်တီကလည်းကုလသမဂ္ဂအချက်လက်တွေကနေတဆင့်ဆိုလမွန်ရဲ့မိသားစုကိုရှာဖွေပေးခဲ့ပါတယ်။ဒါပေမဲ့သူ့သားတိုင်ယာကိုတော့တပုံတွေဖမ်းသွားခဲ့ပါပြီ။ဆိုလမွန်ဟာယဉ်ကျိုးရပါတယ်။ဘာလို့လဲဆိုတော့ကလေးစစ်သားတွေရဲ့ရက်စက်မှုကိုသူသိနေလို့ပါ။တကယ်လဲတိုင်ယာဟာတပ်မှုရဲ့လက်အောက်မှာလူသက်ဆက်တစ်ခုလိုလေ့ကျင့်ပေးခြင်းခံနေရပါတယ်ဆိုလမွန်ရဲ့ဇနီးနဲ့သမီးကလည်းစစ်ပြီးမှပြန်လွှတ်ပေးမှာဖြစ်ပါတယ်။ဆိုလမွန်ဟာစိတ်ဓာတ်တွေကျဆင်းနေခဲ့ပါတယ်။ဒန်နီကတော့စိန်ကိုပဲအာယုံစိုက်နေပြီးဘလို့သွားတူးမလဲဆိုတာကိုပဲကြံစည်နေပါတယ်။မက်တီဟာလည်းပညာတတ်မိန်းကလေးတစ်ယောက်ဖြစ်ပေမဲ့ကဘာပေါ်ကမတရားမှုတွေကိုတိုက်ဖြတ်ခြင်းနဲ့စိတ်ပြင်းပြနေသူဖြစ်ပါတယ်။သူမရဲ့ဆောင်းပါးတွေကအာဖရိကရဲ့ဒုက္ခတွေကိုမပြောင်းလဲနိုင်တာကြောင့်သွေးစွန်းစိန်ကုန်သွယ်မှုရဲ့နောက်ွယ်ကလူတွေကိုအထောက်ထားနဲ့ဖြုတ်ချခြင်းနေတာပါ။ဒန်နီဟာမက်တီရဲ့လုပ်ရက်ကြောင့်စိတ်လှုပ်ရှားသွားတာလားဒါမှမဟုတ်စိန်ကိုရချင်လို့လားမသိပေမဲ့သွေးစွန်းစိန်ကွင်းဆက်တစ်ခုလုံးကိုဖွင့်ပြောပြလိုက်ပါတယ်။စိန်တွေကဘလို့မောင်ခိုဝင်တဲ့မက်ဒိုမန်တွေကဘလို့အကတိလိုက်စားပြီးတရားဝင်ဖြစ်အောင်လုပ်တယ်ဆိုတာတွေကိုပေါ့။အဓိကလက်တယ်ကတော့ဗန်ဒီကပ်ဆိုသူဖြစ်ပါတယ်။ဒန်နီကပန်းရောင်စိန်ကိုရမှတိုက်ရိုက်ထောက်ထားပေးနိုင်မှာဖြစ်လို့သူတို့သုံးဦးဟာပူးပေါင်းပြီးခီးဆက်ကြပါတယ်။လမ်းမှာတပုံတွေရဲ့တိုက်ခိုက်မှုကိုခံရပေမဲ့ဆိုလမွန်ရဲ့ကျင်နာမှုကြောင့်ကလေးတစ်ယောက်ကိုကယ်နိုင်ခဲ့ပါတယ်။နောက်ဆုံးမှာသူတို့ဟာတောထဲကလှုပ်ဝက်အိမ်ကြီးဟာတစ်ခုမှခိုလုံခွင့်ရခဲ့ပါတယ်။
အဲ့ဒီနေရာကကလေးစစ်သားဟောင်းတွေကိုပြုစုပြောထောင်ပေးတဲ့ငြိမ်းချမ်းတဲ့နေရာလေးဖြစ်ပါတယ်အဲ့ဒီညမှာဒန်နီဟာသူ့ရဲ့ခါတီးတဲ့အတိတ်တွေကိုမက်တီကိုဖွင့်ပြောပြခဲ့ပါတယ်ငငယ်ကမိဘတွေအသက်ခံခဲ့ရတာ mercenary ဖြစ်လာခဲ့တာတွေကိုပေါ့သူဟာအခုတော့အေးချမ်းတဲ့ဘဝကိုပဲလိုချင်နေပြီးပန်းရောင်စိန်ဟာသူ့အတွက်အာဖရိကကနေထွက်ခွာဖို့လက်မှတ်ဖြစ်နေပါတယ်ဒန်နီရဲ့ခံစားချက်တွေကိုမက်တီကနားလည်ပေးခဲ့ပြီးသူတို့နှစ်ဦးပုံမူနီးစပ်သွားခဲ့ပါတယ်နောက်တစ်နေ့မှာတော့သူတို့ဟာခီးဆက်ကြပါတယ်လမ်းမှာသူပုံကလေးစစ်သားတွေနဲ့တွေ့ခဲ့ပေမဲ့ဒန်နီကတနက်နဲ့ချင်းချောက်ပြီးလွတ်အောင်ပြေးခဲ့ပါတယ်အဲ့ဒီနောက်ကာနယ်ရဲ့စခန်းကိုရောက်သွားပြီးအင်ရှင်ကိုကယ်တင်နိုင်ခဲ့တယ်လို့မက်တီကလည်းဒုက္ခသည်တွေနဲ့အတူဆုတ်ခွာသွားခဲ့ပါတယ်ကာနယ်ကဒန်နီကိုစိန်သွားရှာဖို့အတင်းခေါ်သွားပေမဲ့ဒန်နီကမက်တီရဲ့အကူအညီနဲ့လက်နက်တွေခိုးယူပြီးဆော်လမွန်ကိုခေါ်ကာသူတို့နှစ်ယောက်တည်းထွက်လာခဲ့ပါတယ်မက်တီနဲ့ခွဲခွာချိန်မှာသူတို့နှစ်ဦးကြားမှာတန်ရောစင်တွေရှိနေခဲ့ပေမဲ့ကိုလန်းကိုရှောက်ကြရပါတယ်မက်တီကသူမရဲ့ဖုန်းနံပါတ်တွေပေးခဲ့ပြီးသူတို့နှစ်ဦးနှုတ်ဆက်ခဲ့ကြပါတယ်ဒန်နီနဲ့ဆော်လမွန်တို့စိန်ကြောင်ပြောရင်းသွားနေကြတော့ညဘက်မှာတပုံကားတစ်စီးပေါ်မှာဆော်လမွန်ကသူ့သားတိုင်ယာကိုမြင်လိုက်ရပါတယ်သားကိုရှာချင်စောနဲ့အတန်ထွက်မိလို့သူတို့နှစ်ဦးအသက်ခံရလူနေပါဖြစ်ခဲ့ပါတယ်ဒန်နီကအရန်ဒေါသထွက်သွားပေမဲ့ဆော်မွန်ကတော့သားကိုတွေးဖို့ပဲစိတ်အားထက်သန်နေပါတယ်နောက်ဆုံးမှာတော့သူတို့နှစ်ဦးဟာရန်သူစခန်းကိုရောက်သွားခဲ့ပါတယ်ဒန်နီနဲ့ဆော်လမွန်တို့ဟာတပုံစခန်းထဲကိုတိတ်တဆိတ်ချင်းကပ်သွားကြပါတယ်အဲ့ဒီမှာဆော်လမွန်ဟာသူ့သားဒိုင်ယာကိုပြန်တွေးခဲ့ပေမဲ့ဒိုင်ယာကတော့အရင်ကသူတီးခဲ့တဲ့သားလိမ့်မာလေးမဟုတ်တော့ပါဘူးတပုံတွေရဲ့အုံနောက်ဆေးခြင်းကိုခံထားရတဲ့ဒိုင်ယာဟာသူ့အဖေကိုတောင်တနက်နဲ့ပြန်ချိန်တဲ့အထိရက်ဆက်တဲ့လူသက်ဆက်တစ်ခုဖြစ်နေပါပြီဆော်လမွန်ဟာရင်ကွဲမတက်ခံစားရပေမဲ့မေတ္တာတရားနဲ့ဖြောင်းဖြပြီးတားဖြစ်သူရဲ့စိတ်ကိုပြန်လည်ထိန်းကျောင်းနိုင်ခဲ့ပါတယ်အဲ့ဒီအချိန်မှာပဲကာနယ်ကက်စီရဲ့အစိုးရလေတပ်ကတပုံစခန်းကိုဘုံကျဲတိုက်ခိုက်ပါတော့တယ်ဘရုံဖရင်ဖြစ်နေတဲ့ကြားကဆော်လမွန်ဟာစိတ်မြုပ်ထားတဲ့နေရာကိုသွားပြီးစိန်ကြီးကိုပြန်တူးထုတ်နိုင်ခဲ့ပါတယ်။ဒါပေမဲ့ကာနယ်ကက်စီကသူတို့ကိုအမိဖမ်းလိုက်ပြီးစိန်ကိုအတင်းအဓမ္မလူယူဖို့ကြိုးစားပါတော့တယ်။ဒီနေရာမှာဆော်လမွန်ကဒီစိန်ကသွေးစွန်းနေပြီးဒါကိုမင်းတို့ယူရင်လည်းမင်းတို့လက်တွေပဲသွေးစွန်းယုံရှိမှာပဲလို့အော်ဟစ်ခဲ့ပါတယ်။အခြေအနေတွေတင်းမာနေတော့မှပဲဒန်နီကအခွင့်ကောင်းယူပြီးကာနယ်နဲ့သူ့တပည့်တွေကိုပြန်လည်တိုက်ခိုက်ခဲ့ပါတယ်။တိုက်ပွဲအတွင်းမှာဒန်နီဟာဝမ်ပိုက်မှာတနက်တန်ရာပြင်းပြင်းထန်ထန်ရသွားခဲ့ပါတယ်သူတို့၃ယောက်စလုံးတောင်ပေါ်ကိုခက်ခက်ခဲခဲတက်ပြေးကြရပါတယ်။ဒန်နီဟာတွေးထွက်လွန်ပြီးသူဟာသူ့ဘဝရဲ့တစ်ခုတည်းသောမျှော်လင့်ချက်ဖြစ်တဲ့ပန်းရောင်စိန်ကြီးကိုဆော်လမွန်ရဲ့လက်ထဲကိုထည့်ပေးလိုက်ပြီးဒါကိုယူပြီးမင်းသားနဲ့အတူအမြန်ပြေးတော့ငါကတော့ဒီမှာပဲနေခဲ့မယ်လို့ပြောခဲ့ပါတယ်။ဆော်လမွန်တို့သားအဖဘေးကင်းရာကိုရောက်သွားတဲ့အထိဒန်နီကတောင်ပေါ်ကနေရန်သူတွေကိုအစွမ်းကုန်ခုခံပေးခဲ့ပါတယ်။သူတေခါနီးမှာမက်တီစီကိုဖုံးဆက်ခဲ့ပါတယ်ဒီကရှုခင်းတွေကအရန်လာတယ်မက်တီမင်းလဲဒီမှာငါနဲ့အတူရှိနေစေချင်တယ်လို့ပြောရင်းအာဖရိကရဲ့မြေနီတဆုပ်ကိုစုပ်ကင်ကအသက်ပြောက်သွားခဲ့ရှာပါတယ်စက်သိန်းပိုင်းမှာတော့ဆော်လမွန်ဟာမက်တီရဲ့အကူအညီနဲ့လန်ဒန်ကိုရောက်ရှိသွားပါတယ်မက်တီကဒန်နီပေးခဲ့တဲ့အထောက်ထားတွေနဲ့သွေးစွန်းစိန်ကုံသွဲမှုကွင်းဆက်ကြီးကိုတစ်ကမ္ဘာလုံးသိအောင်ဖွင့်ချလိုက်ပါတော့တယ်ဒီသတင်းကြောင့်ကမ္ဘာစိန်စည်းကွက်မှာမှောင်ကိုစိန်တွေကိုထိန်းချုပ်တဲ့ဥပဒေတွေပေါ်ပေါက်လာခဲ့ပါတယ်ဆော်လမွန်ကတော့စိန်ကိုတရားဝင်ရောင်းချပြီးရရှိလာတဲ့ငွေကြေးတွေနဲ့သူ့မိသားစုကိုပြန်လည်စုစည်းကအေဂျင့်နဲ့ဘဝတစ်ကိုတည်ဆောက်နိုင်ခဲ့ပါတယ်။ဇလန်ရဲ့အဆုံးသတ်မှာတော့ခမ်းနားတဲ့အစည်းအဝေးခန်းမကြီးထဲမှာဆော်လမွန်ကတွေးဆွန်းစိန်တွေကြောင့်ဒုက္ခရောက်ခဲ့ရတဲ့အာဖရိကန်တွေရဲ့ဘဝကိုကဘာကြီးတည်အောင်ဟောပြောနေရင်မက်တီကတော့ပြုံးရက်ကြည့်နေပါတယ်။စိန်ဆိုတာကြောက်တုံးလေးတွေသာဖြစ်ပေမဲ့လူသားတွေရဲ့လောဘကြောင့်တွေးဆွန်းခဲ့ရတဲ့အကြောင်းကိုဒီဇလန်ကပရိသတ်တွေရဲ့ရင်ထဲကိုနက်နက်ရှိုင်းရှိုင်းရောက်ရှိစေခဲ့တာဖြစ်ပါတယ်ခင်ဗျာ။နောက်ထပ်စိတ်ဝင်စားစရာဇလန်းလေးတွေကြည့်ရှုဖို့အပေါင်းလေးနှိပ်ပေးသွားကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်